မင်္ဂလာပါခင်ဗျာအားလုံးမျှော်လင့်နေကြတဲ့ဆရာရှိဦးတော်ရဲ့စုံတော်မောင်ဆန်ရှာဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်ဒီနေ့ဖတ်ပြပေးမယ့်စုံတော်မောင်ဆန်ရှာဝတ္ထုလေးရဲ့အမည်ကဩဇာစိတ်သုံးစိတ်အမှုလို့အမည်ရပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်ညီမပြားကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကျွန်တော်ကို support လုပ်ပေးခြင်းနဲ့ဆိုရင်တော့ VPN လေးဖွင့်ပြီးတော့ကြည့်ရှုပေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့စီစဉ်လေးကိုစားလိုက်ကြအောင်ခင်ဗျာကျွန်တော်ဒီဥဆန်ရှာဆုံးထောက်သောအမှုအများအကြောင်းကိုဖော်ပြရ၌အများအားဖြင့်ဥဆန်ရှာကိုယ်တိုင်အပြည့်တတ်နိုင်၍တရားခံကိုလက်ရဖန်ဆီရမိသောအမှုအများကိုသာရေးသားဖော်ပြလိမ့်ရှိ၏ပြည်မှုကြည်လာ၍ဗြိတိသျှအစိုးရဥပဒေအရပြည်မှုထင်ရှားသောတရားခံအားကျိုးစင်တင်၍တတ်ရမည့်အမှုမျိုးပင်ဖြစ်စေကာမူတရားခံအားထောက်ထားညှတာသောအချက်အလက်များရှိသည်ထင်လျက်ဖုံးဖိထိန်ချန်သည်ဟုမဆိုနိုင်ပဲအစာဆုံးမလိုက်မှု၍ဥဆန်ရှာမျက်နာလွှဲပေးသောအမှုအမျိုးအနှဲငယ်ကိုလည်းဖော်ပြခဲ့ပူလေသည်ဥဆန်ရှာစုံထောက်ခဲ့သောအမှုများဆိုင်ရာမှတ်တမ်းအများစုကိုပြန်လည်ဖတ်ရှုရာတွင်ဩဇာစိတ်သုံးစိတ်အမှုမှာနံပါတ်၁တွင်ပါရှိသည့်အမှုမျိုးမဟုတ်သဖြင့်ခြံလက်ထားခဲ့တော်လဲတရားခံကိုလက်ပုလက်ချက်ဖန်ဆီးရမိခြင်းမဟုတ်စေကမူကျမဖန်တီးခြင်းဖြင့်တရားခံသို့မဟုတ်တရားခံများသည်လူလောကဇက်ကုန်ကြီးတွင်ဇက်သိမ့်သွားသည်ဟုယုံကြည်စိတ်ချနိုင်ရန်အကြောင်းလုံလောက်စွာရှိသည့်ဖြစ်သောကြောင့်ယခုမှပင်ဤမဂဇင်းတွင်ပထမအကြိမ်ထက်သွင်းဖော်ပြရန်ပေးပို့လိုက်ခြင်းဖြစ်ပါတော်သည်1914ခုနှစ်ဩဂုတ်လ၄ရက်နေ့တွင်ပထမကဘာစစ်ကြီးစတင်ဖြစ်ပေါ်ခဲ့ရာဒုစင်ကကဘာစစ်ဟူသောဝါဒမှာပေါ်ပင်မပေါ်သေးပဲတစ်ဖက်တစ်ဖက်တွင်တိုင်းပြည်တွေအများကြီးပါဝင်သည်ဆိုကတုံလှုပ်ခြောက်ခြားခြင်းဖြစ်ရသည်ကမှန်ပါသည်ဒုစင်ခါ၌အသက်ရှင်လျက်ရှိသောလူများသည်ဗြိတိသျှဒက်ရှ်ဆက်ရုရှားဂျပန်ဆက်စသည့်မျှလောက်သာကိုယ်တိုင်ကြုံဘူးတွေ့ဘူး၍ဆက်ဟူသည်ကဘာသူကဘာသားကိုမြေမျှလောက်လှိုင်းခဲ့ရိုက်ခတ်နိုင်သည်ဟု၍နားမလည်သေးအောင်ရှိကြပါတော့သည်သူဖြစ်၍ရန်ကုန်မြို့သူမျိုးသားများသည်မိမိတို့၏အရှင်သခင်ပါဝင်ဆင်နွှဲသောဆက်ဆို၍ဥကောင်းထောင်ကြီးထက်ကြသောလေယခုအခါကဘာရေးရ၌အဝဝသောလူများကအင်ဒိုချိုင်းနားဆက်နှင့်ပတ်သက်၍စိုးရိမ်တော့ကရောက်ကြသလောက်စိုးရိမ်ပူပန်မှုနားမလည်ပဲစီးပွားရေးမျက်စိကျဲသူတရုတ်ကလားကုန်သည်များကဂျာမနီလို့ကုန်ပစ္စည်းများတက်တုတ်ရိုက်ဝယ်ယူတိုးလောင်းချခြင်းများလောက်သာကျွန်တော်တို့သတိပြုမိလိုက်ပေသည်ထိုစဉ်အခါကကျွန်တော်နှင့်ဥဆန်ရှာမှရန်ကုန်မြို့လမ်း40ရှိဒုတိယထက်တိုက်ခန်းတစ်ခန်း၌ပင်နေထိုင်လျက်ရှိကြသည့်အခိုက်ဖြစ်ရာဩဂုတ်လကုန်ကာနီညတညာ၌ကျွန်တော်တို့သည်အိမ်ဦးခန်းတွင်ထိုင်လျက်ကုန်ပစ္စည်းများနေချင်းညာချင်းဈေးတက်ခြင်းအတွက်တရုတ်နှစ်ကလာကုန်သည်များသာအကျိုးများ၍ဝယ်ယူသုံးစွဲရသူကျွန်တော်တို့မြန်မာလူမျိုးများနေနာကြသည့်ဖြစ်ရင်ကိုဤတွာပြောဆိုလျက်ရှိကြသည်ကျွန်တော်သည်ဥဆန်ရှာပြောသောစကားကိုကောင်းစွာမကြားရသည်နှင့်ကလက်ထိုင်ကိုသူ့ဘက်သို့တောင်ခန့်ဆွဲယူကာထိုင်လိုက်ရသည်အကြောင်းမူကားတညက်နေလုံးရွာသွန်းလျက်ရှိသောမိုးသည်ထိုအခိုက်တွင်လေပင့်၍တိုက်ရှိပြင်းပေါက်တကားများကိုအဟုန်ပြင်းစွာနှင့်စောင့်၍စောင့်၍တိုးခြင်းကြောင့်ပြောင်းပြောင်းမြည်သောအတန်များတဆက်ထဲထွက်ပေါ်လျက်ရှိပြီးသောကြောင့်သည်ဦးဆန်ရှာကရွာလိုက်တဲ့မိုးတိုက်လိုက်တဲ့လေပြားဒီအာသီကြီးမှာဝမ်းရည်အတွက်မနေသာလို့လမ်းပေါ်မှာတလွတ်လွတ်တရွရွသွာလာလှုပ်ရှားရတဲ့လူတွေတော့ဒုက္ခပဲပြူကျွန်တော်ကဝိုင်းရဲ့အတွက်ပြင်ထွက်ကြရတာတော့ထားပါတော့ဗျာဒီလိုချင်းနေမျိုးမှာဘိုင်းစခုပ်ကြည့်ဖို့ထုတ်ဝင်တဲ့သူတွေကတော့အံ့ဩပါရဲ့ဗျာဦးဆန်ရှာကတချို့လူတွေအဖို့ကပျော်မှုပါမှုဆိုတာဝမ်းစာမှုလောက်ရေးကြည့်ခြင်းလေရေးကြည့်တတ်သေးတာကိုဗျဟောကြားလားလေကားကတက်လာတဲ့ခြေတံဒီလူကတော့ဖြင့်ဝိုင်းရဲ့လည်းမဟုတ်ပျော်ရေးပါရေးလည်းမဟုတ်အသက်ကလေးတစ်ချောင်းတည်းမျက်ရည်အတွက်ဒီလိုရာသီကြီးထဲမှာသူ့အိမ်ကစွန့်ခွာပြီးကျုပ်တို့စီကိုလာခြင်းနဲ့တူရဲ့ပြောပြောဆိုဆိုနဲ့ဥဆန်ရှာသည်စပွဲတင်စာကြည့်ဓာမီမှအလင်းရောင်ကိုကလထိုင်ဘက်သို့တက်တဲ့ကြစေရန်မိအိမ်ကိုအနှဲငယ်ရွှေပြောင်းပြုပြင်လိုက်သည်မကြမီအခန်းတကားကိုခောက်တန်ကြားရ၍ကျွန်တော်ကထားဖွင့်ပေးရသည်တကားပေါက်မှဝင်လာသူမှာအသက်20ကျော်မြတ်ရှိသည့်လူငယ်တစ်ယောက်ဖြစ်၍တနာကမဆိုလောက်သည့်ရုပ်စင်းတရံနှင့်စိုးရင်တော့ကရောက်ပုံရသည့်ကြည်ချင်းမျိုးရှိသည်သူကို၌ရွှဲရွှဲဆို၍
အယောင်တဖိဖိတောင်းနေသည့်မိုးကအင်ဂျီပါအဝါရောင်ဝှက်ထား၍ဘက်ဖဲလိုဘီခေါ်အုတ်ထုတ်ဆောင်းထားသည့်ပြင်လက်မှလည်းဘဲထိတလက်ကင်ဆောင်ထားလာသည်တူတူသည်ထီးမှတစက်စက်ကြာနေသောမိုးရင်များကိုခါချရင်ကျွန်တော်တက်လာတဲ့အတွက်ကျန်းတွေတော့စိုးကုန်ပါ၏ဗျာအားနာစရာပဲခမညာဟုပြောရာဦးဆန်ရှာကထီးကိုယူ၍ဖွင့်ပြီးအခန်းထောင်၌ရေဆက်အောင်ထားပြီးရင်အားနာစရာမဟုတ်ပါဘူးဗျာထိုင်ပါထိုင်ပါလာလာဟောဒီမှာပြောပြောဆိုဆိုနဲ့ကလထိုင်ဘက်စီသို့ခေါ်သွားလေသည်ဦးဆန်ရှာကခြေတော်များကိုကြည့်လျက်အင်းစိန်ဘက်ကလောကယထနဲ့လာတယ်မှတ်တယ်မှတ်ပါရခင်ဗျာပြီးတော့လန်ချာဆက်စည်းခဲ့တယ်ဟုတ်စားဟုတ်ပါရခင်ဗျာဒီရှင်မျိုးဟာမြင်းနေကုန်းဘက်နဲ့အင်းစိန်ဘက်မှာရှိတတ်တာပဲအချိန်ကလည်း၈နာရီစိုက်တဲ့လောကယထဆင်းပြီးလန်ချောင်းနဲ့လာရင်အတော်တော့ပဲထိုခက်ခါကမြင်းနေကုန်းဘက်တွင်လူနေအင်ကြီးအလွန်နှဲပါသေးသည်လူငယ်ကကျွန်တော်လာရခြင်းကအကြံအတွက်ပါခင်ဗျာဓာတ်တော့လွယ်ပါတယ်ပြရတာပေါ့တန်နိုင်ရင်အခုကြီးလဲတောင်းကျင်ပါတယ်ဓာတ်ကတော့ဒါတော့မလွယ်ဘူးထင်တယ်ဗျသို့တော့ကြည့်တာပေါ့လေကျွန်တော်အမှုကတာမန်အမှုမျိုးမဟုတ်ပါဘူးခင်ဗျာဟုတ်လားကျုပ်စီရောက်လာတဲ့ဆိုကလေးကတာမန်မှုမဟုတ်ဘူးပေါ့။ကဲစိုးစမ်းပါဦး။ဒီလောက်စမ်းကြဲနေနေရှုပ်ထွေးတဲ့အမှုမျိုးဦးကင်မှုမယ်လို့ထင်ပါတယ်ဗျာ။လောက်ပါလေပြောစမ်းပါဦး။စာချီပုံကတော့ဖြင့်စိတ်ဝင်စားစရာပေါ့။ကဲရိုးစွာအကြံပြင်ပြောစမ်း။အသေးစိတ်ကတော့နောက်မှကြုံမိမယ်။လူငယ်သည်တောက်လာသော secret တူကိုပြာခွက်ထဲသို့ညှိမ့်သက်ထည့်ပြီးနောက်အောက်ပါအတိုင်းပြောပြလေသည်။ကျွန်တော်နာမည်ကမောင်ကန်ကောင်းပါတယ်ခင်ဗျာအင်္ဂလိပ်ကျောင်းမှာဆယ်ထပ်အောင်ပြီလို့ကောလိပ်တက်ဖို့စိတ်ကူးစေပါသို့တော့ဒီမှုမှာကျွန်တော်အကြောင်းချင်းရဟာအရာမရောက်တဲ့အတွက်ကျွန်တော်အနယ်ဆက်ကစပြီးပြောပြစီဗျာလုပ်ပါလေကျွန်တော်အဖိုးမြေပိုင်ရှင်ဥတာညိုမှာတားနှစ်ယောက်ရှိတယ်ခင်ဗျာဥတာဝနဲ့ဥတာလာတဲ့ဘာကြီးကဥတာဝကျွန်တော်အဖေကဥတာလာပါသားနှစ်ယောက်လုံးကိုအင်္ဂလိပ်ကျောင်းမှာထားနှစ်ယောက်လုံးက FAR ကျွန်တော်အဖေဦးတာလာကရန်ကုန်အတွင်းများယုံကြည်မှာစေရေးလို့ဘာကြီးဦးတာဝါကတော့အိန္ဒိယပြည်ကလကတာယူနီဘာစီတီမှာ BE သင်ကျင်တယ်ဆိုလို့ကျွန်တော်အဖိုးကဒနာအခိုင်လုံသူဖြစ်တဲ့အတိုင်းသားအလို့လိုက်ပြီးဘင်္ဂလားကိုလွှတ်ခဲ့ပါတယ်ခင်ဗျာကျွန်တော်ဘာကြီးကဟိုတုန်းကတည်းကနိုင်ငံရေးဝါသနာပါလို့မို့စောင်းတွေတိတ်တဆိတ်မှားမှားပြီးဖက်လိရှိတယ်လို့အဖေကပြောမှုပါတယ်ဘင်္ဂလားရောက်သွားတော့လဲစာကောင်းကောင်းမတင်ပဲအိန္ဒိယပြည်ကနိုင်ငံရေးသမားကြီးတွေနဲ့ပေါင်းပြီးဟိုဖွဲ့တဲ့ပါဒီဖွဲ့တဲ့ပါနဲ့အဖိုးကတော်တော်ဒုက္ခပေးတယ်ခင်ဗျအဖိုးကလည်းဒီကနေပြီးတော်တော်ဆူတဲ့နောက်ဆုံးကြတော့ကြောင်းလဲမနေအဖိုးရဲ့အထောက်ပံ့ကိုလည်းမယူတော့ပဲကလပ်ပြည်မှာသူ့ဘာသာသူထင်ရတွေရှောက်လို့နေတဲ့ဗျာအိန္ဒိယပြည်မှာဒီအခါတုန်းကတိုင်းပြည်လွတ်လပ်ရေးလိုချင်တဲ့အတွက် Terrorist Movement ခေါ်အကြမ်းကြီးနဲ့အလွတ်လုပ်နေကြတဲ့အခက်ကိုဗျဘင်ကန်တို့အရေးပိုင်တို့ပလိမင်းကြီးတို့ဆိုတဲ့ Bureaucratic အရာရှိတွေဟာပြည်သူရဲ့ရန်သူပဲဆိုပြီးတက်တဆိတ်ချောင်းတက်တဲ့စနစ်ပေါ်ဗျသူတို့အထင်ကတော့မျက်နှာဖြူအမှုဌာန်တွေကိုခဏခဏတတ်ပြီးရင်သူတို့နေရာမှာနောက်ထပ်လူမရနိုင်ပဲစိတ်ညစ်ပြီးပြည်ထောင်အစိုးရကလွတ်လပ်ရေးပိတ်ပစ်လိုက်မယ်လို့ညောင်းလင့်တယ်ဆိုထင်ပါရဲ့ဗျာအဲ့လိုအသင်းဖွဲ့ထဲမှာကျွန်တော်ဘာကြီးလဲပါနေတယ်လို့ပြည်တခြားအစိုးရကမတင်ခါဘူးဆိုတော့ထင်ပါရဲ့သို့တော့ကျွန်တော်ဘာကြီးနဲ့ပတ်သက်လို့တရားစွဲလောက်တဲ့တက်တဲ့အထောက်ထားလဲမရှိဘူးတဲ့ဗျအဖိုးစီကပတ်စံမရတဲ့နောက်ဘာကြီးကအလုပ်တိုက်တိုင်းမှာစေးဝင်လုပ်ချင်းဖြစ်အင်္ဂလိပ်အစိုးရမြင်နိုင်လောက်အောင်နေရေးထိုင်ရေးအတွက်အလုပ်ကင်တစ်ခုပြထားတယ်ဆိုကိုဗျဒီလိုနဲ့သုံးလေးနှစ်လောက်ကြာတော့ပြည်တခြားအစိုးရကဘာကြီးကိုဘင်္ဂလားနယ်စပ်မှာစိတ်မချနိုင်ဘူးဆိုပြီးမြန်မာပြည်ပြန်ပို့လိုက်တာဟုတ်ခမအမ်ဒီရောက်တော့ဘာလုပ်လို့တည်လဲအသက်အမကန်ကမ္ပဏီတစ်ခုမှာကိုယ်စားလှယ်ဝင်လုပ်တယ်ဗျကျွန်တော်ထင်တော့အလို့တစ်ခုခုပြနိုင်အောင်သာလုပ်ရတယ်သူမှငွေတွေအတော်ပေါ်နေရန်တူတယ်ဗျဘာကြောင့်လဲဆိုတော့အဖိုးဆုံးပြီးတဲ့နောက်ရရှိရဲ့လယ်မြေအမွေနဲ့အတော်တန်လောက်ရောင်းရုံနဲ့အင်းစိန်မှာကိုးစီဘီလာခေါ်တဲ့ဘူအင်ကြီးတလုံးဝယ်ပြီးတော့တခန့်တနနဲ့နေထိုင်နေတဲ့အခြေအနေရှိတယ်ခမ။သူ့ရဲ့အသက်ပေါင်းကိုစလဲအလုတ်ဟာလဲတလောက်ဝင်ငွေများဟန်မတူ။တို့ပေမဲ့
မော်တော်ကားနဲ့အစီကံနှစ်ယောက်သုံးယောက်မာလီဒလဝန်နဲ့တော်တော်ဟန်ပပန်နေနိုင်ထိုင်နိုင်တယ်ဗျအိမ်တော့မရှိဘူးပေါ့မရှိပါဘူးခင်ဗျာလူပြိုကြီးပါပဲသို့တော့ကျွန်တော်ကိုသူ့အိမ်မှာခေါ်ထားပြီးသူဟာပဲပညာသင်ပေးပါတယ်ခင်ဗျာအပေါင်းအသင်းများတော့မရှိဘူးလားကျွန်တော်ဘာကြီးကလူဆန်းကြီးဗျဘယ်သူနဲ့မှအပေါင်းအသင်းမလုပ်ဘူးအဖေအငိုတောင်မှတလနေလို့တစ်ခေါက်မသွားဘူးဘာတိဘာသာနေတတ်တဲ့ဝါသနာရှိတယ်ခင်ဗျာဒီနေ့ပတ်လုံးပလက်ကလက်ထိုင်ပေါ်ထိုင်ပြီးနိုင်ငံရေးစာအုပ်တွေနဲ့အိန္ဒိယကသတင်းစာတွေကြီးဖတ်နေတာပဲဒီနေ့တော့ဘာကြီးနဲ့ကျွန်တော်နဲ့นี่แหละละพี่ต้องနေကြတော့ postman ကစားတဆောင်လာပေးတယ်ဘယ်သူစီကမှစားတဆောင်တလေမရခဲ့ဘူးလေကျွန်တော်ကတောင်းမှအဝေါ်ပြီးလှမ်းကြည့်လိုက်ရလက်နှိပ်စက်နဲ့လိတ်တက်ပြီးတစိကောင်းတော်တော်များများတတ်ထားတာကိုတွေ့ရတယ်ဘာကြီးကသူ့ထုံးစံအတိုင်းနှစ်ဖူးရီတင်းပြီးစားရိတ်ကိုဖောက်လိုက်ရမှာတောက်တောက်တောက်ဆိုပြီးဇပွဲပေါ်ကိုတက်ဆေလီတွေကြားလာပါဦးခင်ဗျာတည်တည်ချာချာကြည့်လိုက်တော့ဩဇာစီကလေးသုံးစီခင်ဗျာဘယ်သူကဘာလို့ဖို့ဩဇာစိတ်သုံးစိတ်ပို့လိုက်ရပါလိမ့်မလဲလို့ရဲချင်းတလူလူဖြစ်ပြီးဘာကြီးမျက်နှာကိုလှမ်းကြည့်လိုက်တော့ချက်ချင်းပဲရဲချင်းစိတ်ပျောက်သွားပါအောင်ခင်ဗျာ။ဘာကြောင့်လဲဆိုတော့ဘာကြီးမျက်နှာဟာဖြူဖက်ဖြူရော်ဖြစ်သွားပြီးနဖူးမှာရွှေဥလေးတွေစီးလို့လက်ကလည်းဆက်ဆက်တုံလို့ခင်ဗျာ။ကျွန်တော်ကအံ့ဩပြီးငေးကြည့်နေတော့မှသူ့ပါးစပ်ကဘာပြောလဲဆိုတော့လေလုံးတဲ့ဘိချီးနှမိပြီဆိုတာမျိုးဖြစ်နေပြီကောတဲ့။ကျွန်တော်ကဘာလဲဘာကြီးလို့မေးတော့တင်မင်းတမန်ပေါ့တဲ့ပြောပြောဆွတ်ဆွတ်နဲ့လဖိရတောင်မှကိုအောင်မတော့တော့ပဲဇပွဲကထသွားပါအောင်ခင်ဗျာကျွန်တော်ကစာရေးကိုကောက်ယူကြည့်လိုက်တော့ဘုံပန်တစိမ့်ပါတယ်အထဲမှာတော့ဘာစာရွက်မှမပါပဲအတွင်းဘက်မှာမင်းနီနဲ့ SSS ဆိုတဲ့အင်္ဂလိပ်အက္ခရာ၃လုံးထဲမှာအဆုံးကအာမီနိတ်အက္ခရာတတ်ထားတာကိုတွေ့ရတယ်ခင်ဗျာဒီလောက်နဲ့ဘာကြောင့်ဒီလောက်ကြောက်ရလဲမပြောတတ်ပါဘူးဒါနဲ့ကျွန်တော်လဲဇပွဲကထားပြီးအိမ်မော်တက်လာတော့လေကမှာဘာကြီးနဲ့တွေ့တယ်ခင်ဗျသူ့လက်ထဲမှာကရှာများငွေထည့်တဲ့တမဏိတက်တာနဲ့ကလေးတစ်လုံးကင်လို့ဗျကျွန်တော်မြင်တော့ဘာပြောတယ်လဲဆိုဒင်းတို့တက်နိုင်တဲ့နည်းနဲ့ကင်ချစမ်းပါစေပေးကူမပေးဘူးကွာတဲ့ခင်ဗျပြောပြောဆိုဆိုနဲ့မိဖို့ခန်းနဲ့ဝင်သွားကျွန်တော်လဲတီးကျင်တာနဲ့နောက်ကတိတ်တိတ်လိုက်ပြီးချောင်းကြည့်ဘာကြီးကမီးပုံမှာမီးမွေးပြီးတန်တက်တာလေးတွေကစာရွက်တွေကိုမီးနဲ့ရှုတက်တာဘုံမှာအတွင်းဘက်က S3 လုံးဆိုတဲ့အင်္ဂလိပ်အက္ခရာ3လုံးကိုမြင်ရတယ်ခဗျာအာမီနိတ်အက္ခရာတော့မပါဘူးမီးရှုလို့ပြီးလို့ကျွန်တော်ကပြားကြီးပြားရထွက်လာရမှာဘာကြီးကကျွန်တော်ထိုင်နေတဲ့အခန်းထဲဝင်လိုက်ပြီးငါတူမောင်ကန်ကောင်းတဲ့ခမားလို့ကျွန်တော်ကထူတော့ငါသိရင်ငါ့အမွေကိုမင်းဖေးရမယ်မင်းဖေးသေးပြီးမင်းမစက်ခံရမယ်မဟုတ်လားဆိုတော့ကျွန်တော်ကတေချင်းတရားဆိုတာမျိုးဟာမရေရာလို့မို့အရှိနောက်တိကျမပြောနိုင်ချောင်းပြန်ပြောလိုက်ပါလေဒီတော့ဘာကြီးကအေးလကွဲဒါတော့ဟုတ်တာပေါ့သို့တော့မင်းကကြံရက်လို့မို့ငါ့အမွေကိုအဆင့်ဆင့်စက်ခံရလို့ရှိရင်အေးလူလူခံစားနိုင်လဲခံစားပေါ့မဟုတ်ရင်လဲမင်းစိတ်ထဲမှာမုန်းပေးဆိုတဲ့လူလက်ထဲပြေးပြစ်လာဟိကဲဒါပါပဲငါတူပြောပြောဆိုဆိုဝီစကီပလင်းဝယ်ခိုင်းပြီးဆိုဒါပလင်းတွေနဲ့တစ်ခွက်ပြီးတစ်ခွက်တောင်းနေတော့တာပဲခင်ဗျာဒီရင်ကတော့မတောက်ဘူးလားတောက်တဲ့အခါနည်းနည်းပါးပါးတောက်ပါလေဒီကနေ့ကစပြီးတော့ဖြင့်ဘာကြီးတောက်လိုက်တာမိုးလင်းနဲ့မရှိတော့ပါဘူးခင်ဗျာနည်းနည်းမူးတာနဲ့များများမူးတာနဲ့ဒီလောက်သာခြားနာပါတယ်တထိုင်နဲ့ထိုင်တောက်နေရလားဒီလိုတော့မဟုတ်ပါဘူးခင်ဗျာတော်တော်မူးလာပြီးဆိုမှဖြင့်သူ့မှာလိုင်စင်ရထားတဲ့နှလုံးပြုတ်တနက်ကြီးကင်နေပြီးညအချိန်များမှာဝင်းနေပက်လေချောက်ပြီးဘယ်သူကြောက်မှလဲကွတတ္တိရှင်လာကစမ်းကွဘာကွညာကွနဲ့ပါးစပ်ကတွတ်တော်ရွချင်းဝင်းချံဖေးတော့မှာပတ်တရားလှဲ့တယ်လို့ကင်းဆောင်ချင်းစောင့်တတ်ပါတယ်ဒီလိုလုံးနေတဲ့အတွင်းမှာသူ့ဟာသူလန့်လာတဲ့လက္ခဏာနဲ့အိမ်ထဲဝင်ပြေးလာပြီးတကားတွေပိတ်ခိုင်းဝင်းပေါက်မှာတရဝင်းဆောင်ခိုင်းသူ့ခန်းထဲဝင်ပြတင်းပေါက်ကိုပိတ်ပြက်ပြက်လူအောင်တုံလှုပ်ချင်တုံလှုပ်လာပါလေမောင်းဖေကိုမတိုင်းမင်းဘူးလားကျွန်တော်တခါတလေရောက်တဲ့အခါပြောပြပါတယ်ဒါပေမဲ့သူတို့ညီကိုဟာတဲပြီးတော့ချင်းချင်းနာနာရှိဖို့မရလို့မို့မင်းပါကြီးဟာကလားပြီမှာဘာတွေလှုပ်လာကံမှမတီးပဲကွယ်တဲ့က
ခက်အေးပဲပြန်ပြောလို့ရှိတယ်သူတို့ပြောရမယ်ဗျာတညမှာတော့ဘာကြီးဟာသူထုံးစံအတိုင်းတနတ်ကြီးကိုင်းပြီးဝင်းပက်ပက်လေကျိန်ပေါင်းနေရကနေဒါရွန်နဲ့မာလီကလာကိုခေါ်ပြီးရှောက်ရှာတော့ဝင်းရှိရေမြောင်းထဲမှာမောက်ရည်ကြီးတည်နေတယ်ခမရည်ကလေးကလည်းတထောင်လောက်ရဲ့သူ့ကိုမှဒဏ်ရာဆိုလို့လဲဘာမှရှာမတွေ့ဘူးခမပလိတ်ကဘယ်လိုယူဆတယ်လဲသူ့ဟာသူတက်တည်တယ်လို့ဆိုကြတယ်ခမကောင်းပြီစက်ပါဘာကြီးတည်တဲ့နောက်ကျွန်တော်ဖေဥတာလာကသူ့အမွေရလေတော့သူ့မှာအိမ်ပိုင်ရပါလဲမရှိတာနဲ့အင်းစင်ကဘာကြီးရဲ့အိမ်မှာရွှေ့နေပြီးဗန်ဒက်ကငွေတွေလဲစက်ခံရတယ်ခမငွေရဘယ်လောက်များတယ်လဲမနှဲဘူးခမ3000ကျော်တယ်ဘာကြီးဥတာဝဟိုစာရေးတာနဲ့တေးတာနဲ့ကဘယ်လောက်ချိန်กว่าတယ်လဲတလားတိတိခမမတ်လ5ရက်နေမှာစာရတယ်အေပြီ5ရက်နေမှာပဲတေးပါတယ်ကောင်းပြီစက်ပါအောင်ကျွန်တော်ဖေကအင်းစင်အင်ဂျီကိုပြောင်းပြီးတဲ့နောက်မှာအပေါ်ထက်ကတခုကလေးပေါ်တက်ကြည့်တော့ကျွန်တော်မြင်ဘူးတဲ့တန်တက်တာလေးကိုဗီရိုတလုံးထဲမှာတွေ့ရတယ်ခင်ဗျာအဖုံးမှာအတွင်းက S3 လုံးဆိုတဲ့စာလုံးလည်းပါပါတယ်တက်တာအောက်ခံမှာတော့မတ်စုများနဲ့စာများ Letters and Memoranda လို့လက်နေစစ်နဲ့ရိုက်ပြီးကတ်ထားတယ်ခင်ဗျာတက်တာထဲမှာစာရေးစာတမ်းတွေကတော့ဘာကြီးကမီးရှို့ပစ်ခဲ့လို့မရှိတော့ပါဘူးဗီရိုထဲမှာတခြားဘာမှမရှိတော့ဘူးလားတရင်စာတွေကဖြတ်ပြီးစာအုပ်အလုံးမှာကတ်ထားတဲ့မတ်စုစာအုပ်ကြီးတုတ်တော့တွေ့ရတယ်ဗျဖတ်ကြည့်ဘူးကြသလားဘင်္ဂလားနယ်စပ်မှာနိုင်ငံရေးသတင်းတွေနဲ့ပတ်သက်လို့အစိုးရကအရေးယူနေပုံသတင်းတွေပါတယ်ဟိုနယ်ဒီနယ်မှာအစိုးရအရာရှိတွေတက်ခံရတဲ့သတင်းမျိုးတွေလည်းပါတယ်ခင်ဗျဒါနဲ့အဖေတို့အမေတို့ရွှေ့လာပြီးတဲ့နောက်တစ်နှစ်လောက်အတွင်းမှာတော့ဘာမှမဖြစ်ဘူးအဖေကအင်းစင်ကပဲအလုံးမမှန်တက်ပါတယ်နောက်တော့အမေဆုံးတာနဲ့ဘာကြောင့်ဆုံးတာလဲမီးရပါခင်ဗျာရန်ကုန်ဆေးဦးမှာဆုံးပါတယ်ဆုံးပြီးရနောက်တော့အဖေကအလုပ်လုပ်ချင်တဲ့စိတ်မရှိဘူးဆိုပြီးခွင့်ရရှိယူထားပါတယ်ဘယ်လောက်ကြာတယ်တနှစ်ကျော်ကျော်လောက်ပဲခင်ဗျာခွင့်ယူထားတဲ့အတော်အတွင်းမှာပဲကျွန်တော်တို့အသားဖာရွှေတကုံဖျားကပြန်လာပြီးလက်ဖက်ရည်တောင့်နေကြတော့ပို့စမန်ရောက်လာပြီးအဖေကိုစာသုံးဆောင်ပေးသွားတဲ့အနေနဲ့တစ်ဆောင်သောစာကိုဖွင့်လိုက်ရမှာဩဇာစီ3စီထွက်လာပါတော့ခင်ဗျာအထက်မှာစာရွက်တွေလည်းပါတယ်စာရွက်ထဲမှာလက်နှိပ်စက်နဲ့အင်္ဂလိပ်လိုရိုက်ထားတာကတော့မတ်စုတွေကိုကိုကိုပင်အခောင်းထဲမှာထည့်ထားလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့ကြုံဘူးလို့မကြောက်လာပြီအဖေကတော့တော်တော်ခေါင်းပါတယ်ဘယ်ကမတ်စုတွေကိုဘယ်မှာထားရမှာလဲတဲ့ဘာလဲညာလဲပမာမခန့်လုံနေရခင်ဗျာကျွန်တော်တို့ဝန်ဒကာနာမှာကိုကိုပင်ကြီးရှိတယ်ပခုံးစီလောက်မှာအခောင်းကြီးတစ်ခုရှိပါတယ်လို့ပြောပြတာတောင်မလုတ်တလုံနဲ့လုံနေတယ်စာအိတ်ကဘယ်မျိုးကနေပြီးထည့်တဲ့စာအိတ်လဲတစိုက်ကောင်းပေါ်မှာကြီးလိုက်မိသေးလားကြီးလိုက်ပါရခင်ဗျာကလကတာစာတိုက်တစိုက်ပါပါတယ်ဥဒါဝရတဲ့စာမတော်ကတော့ပုံပိုင်မျိုးစုဟုတ်လားဟုတ်ပါရခင်ဗျာဒါနဲ့ကျွန်တော်ကစိတ်ပူလို့အဖေ့ကိုပလိတ်တိုင်ဖို့တိုက်တွန်းတော့မလုပ်ပါနဲ့ကွာလူပြောင်လူနောက်ကငါ့ကိုကြည်စားတိုင်းပလိတ်သွားတိုင်လို့ရဲစရာဖြစ်နေပါလိမ့်မယ်တဲ့လုံလုံပြောမရဘူးခင်ဗျတူတူပြောရစီတော့မယ်နောက်ဆုံး3-4ရက်လောက်အကြာမှာသူ့ကိုတဝန်းခွဲတော်တဲ့ရွှေဘုံနယ်ဝက်လက်မြို့မင်းကသူသမီးမင်္ဂလာဆောင်အတွက်ဖေ့ကိုဖိတ်လေတော့အဖေသွားတာကိုခင်ဗျကျွန်တော်လဲအိမ်ကခွာရင်ဘယ်နေရာသွားအန်ဒီယန်နဲ့ဝေးလာပဲလို့အောက်မေ့ပြီးသူသွားတဲ့အတွက်ဝမ်းသာမိတယ်ဟိုရောက်လို့2ရက်လောက်ရှိသေးမြို့မင်းစီကကျေနပ်ရပါဦးခင်ဗျကျွန်တော်ဖေဟာတခွတ်တော်ရွာမှာစားရင်းနဲ့လိမ့်ကြပြီးတည်တယ်လို့ကြားရခင်ဗျာဒါနဲ့ကျွန်တော်ချက်ချင်းလိုက်သွားအဖြစ်ဖြစ်ကိုစုံစမ်းတော့ဝက်လက်မျိုးအမင်းကတခွတ်တော်ရွာမှာစားချက်သမားတွေဟာစားခိုးချက်ကြတယ်လို့တင်ရတဲ့အတွက်သွားကြည့်ရမှာအဖေလည်းလိုက်သွားတယ်ဆိုကိုတကြီးမှာတဲခွေင်းနဲ့ညမှာစာပြောပွဲတစ်ခုအဖေတယောက်ထဲသွားပြီးနားထောင်တဲ့အညာစာပြောပွဲမျိုးကိုနားထောင်ချင်းလာတယ်လို့အဖေကခဏခဏပြောဦးတယ်စာပြောပွဲကအပြန်လမ်းမှာစားရည်ရွယ်နဲ့ကြပြီးသိချတာကိုခင်ဗျာမြို့မင်းကိုယ်တိုင်ကတော့စားယူရင်းဆိုတာမျိုးဟာအကာရံမရှိလေတော့မတရစချော်ကြလို့တည်တယ်ထင်တယ်တဲ့ကျွန်တော်ကတော့ဒီလိုမထင်ဘူးဟိုစားချောင်းပဲလို့ထင်မိတာပဲဟုတ်ကဲ့ထင်စရာပါကိုင်းဆိုပါအောင်ပြအဖေသေးပြီးတဲ့နောက်ပစ္စည်းတွေရောအင်ဂျီရော
ကျွန်တော်ကဆက်ခံပြီးတစ်နှစ်ကျော်လောက်စူမနီခလုံးမထီနေထိုင်ခဲ့ရလို့မို့နေပါဦးမောက်စိတ်ထဲမှာဒီရင်အတွက်စနောက်စနစ်မရှိဘူးလားကျွန်တော်ကတော့အိမ်ကြောင်ရလို့မထင်ဘူးဘာကြီးပြောဦးတဲ့စကားကိုသတိရလို့ဘယ်မှာပဲနေနေသူ့အမွေဆက်ခံရင်အနောက်ရှက်မျိုးမျိုးတွေ့ရလိမ့်မယ်လို့တော့ထင်မိတယ်နို့ပေမဲ့3-5000တန်တဲ့အမွေကိုလွှင့်ပစ်ဖို့ကလည်းခက်သားဘူးခင်ဗျဒါလည်းဟုတ်ပြီတယ်လေ။ကဲစက်ပါဦး။တနေ့တိတိအန်ဒီမရှိဘဲနဲ့နေထိုင်ခဲ့ရလို့မို့စိတ်ချရတော့မလို့လို့ထင်ပြီးတော့မှမနေရတော့ဟော်ရီဆိုင်ရောက်လာတယ်ခင်ဗျ။မောင်ကန်ကောင်းသည်အင်ဂျီအိတ်ထက်မှစာရီတလုံးကိုထုတ်၍ဦးဆန်ရှားရဲ့လက်သို့အပ်လိုက်ရာဦးဆန်ရှားကဖွင့်ကြည့်လိုက်သည့်တွင်ဩဇာသည်စိတ်နှင့်စက်ကူတရက်ကိုတွေ့ရသည်။စက်ကူပေါ်၌ကလက်နှိပ်စက်နှင့်ရိုက်ထားသည့်အောက်ပါအထွေပဲရှိသောစာချောင်းကိုတွေ့ရလေသည်။မဆုတွေကိုကိုကိုပင်ခေါင်းထဲမှာထည့်ထားလိုက်ပါ S 3လို့ဟူဆန်ရှားသည်တစေကောင်းပေါ်တွင်စာရိုက်ကရိုက်နှိပ်ထားသောအမတ်သားကိုကြည့်ရန်ကုန်စာရိုက်ဟူသောအမတ်တစိတ်ကိုတွေ့ရသည်နှင့်တပြိုင်နက်ပါထိတ်လန့်သောမျက်နှာထားဖြစ်ပေါ်လာ၍ဒီစားရပြီတော့အမောင်ဘာလုပ်တယ်လဲဘာမှမလုပ်ရပါဘူးခင်ဗျာဟင်အခုတော့မင်းကဘာမှမလုပ်ရသေးဘူးလားမောင်ကန်ကောင်းသည်စပင်ကိုလက်ဖြင့်ဖွာလျက်ကျွန်တော်ဖြင့်ဘာမှမကြံတတ်အောင်ဖြစ်ပြီးဘာမှမလုပ်တတ်ပါဘူးဗျာ။ဦးလူစီလာတာတောင်းမှဒေါ်သိန်းလိုင်ကပြောလို့လာမိတာပါ။သူ့ယောက်ျားပျောက်သွားလို့ဦးကရှာပေးဘူးတဲ့ဒေါ်သိန်းလိုင်လေ။ထောင်ကွာ14ခုနှစ်လောက်စီကဦးဆန်ရှာမှာကျွန်တော်နဲ့တွေ့ကစားဖြစ်၍မြမပြည်တွင်လူသိနေသေးသောအခြေအနေတွင်ရှိနေသေးသည်။သိကွာကြတာကိုဂုဒတိဘာမှမလုပ်ရသေးဘူးတဲ့။ခက်လက်လေကယောမြင်မြန်လုပ်ရင်လို့မလို့ရင်တော့အသက်ဆုံးရအောင်ပဲကိစ္စမျိုးမောင်ရဲ့ပလိတ်တွေတော့ကျွန်တော်ဖြင့်တိုင်ထားပါတယ်။အော်ဟုတ်လား။တို့ဘာတဲ့လေသူတို့ကတိတ်မယုံချောက်ခင်ဗျာ။လူနောက်တစ်ယောက်က၆တာပါတဲ့။မောင်ဖေနဲ့ဘာကြီးကိစ္စတုံးကဟာကောကျွန်တော်ကပြောပြပါတယ်။ဒါပေမဲ့ထန်းသည်ကြွေခိုက်ကြီးနာခိုက်ဆိုတာမျိုးဖြစ်တာပါတဲ့။စာရေးပို့တဲ့လူရဲ့လက်ချက်မဟုတ်နိုင်ပါဘူးတဲ့ခင်ဗျာ။ဦးဆန်ရှားကစပွဲကိုလက်သီးနဲ့ထုလျက်ကြွားကြတဲ့လူစုပဲကိုအံ့ဩပါရဲ့ဗျာကျွန်တော်အိမ်မှာတော့ပလိတ်တယောက်စောင့်ရှောက်ဖို့အတွက်လှော်ထားတယ်ခမဟုတ်လားနို့အခုကောသူလိုက်လာသေးသလားမလိုက်ပါဘူးခမသူ့အမိန်ကအိမ်မှာစောင့်ဖို့သာဖြစ်တယ်ခမဦးဆန်ရှားလည်းစပွဲကိုလက်သီးနဲ့ထုပြန်လေသည်ဒီလိုဆိုကျုပ်စီကိုဘာလို့မလာသလဲဘာကြောင့်ချက်ချင်းပြေးမလာသလဲမသိလို့ပါခင်ဗျာဒီညနေကကြမဒေါ်သိန်းလိုင်နဲ့တွေ့လို့စကားဆက်မိပြီးဦးเจ้าကြားဘူးပါတယ်ကြားကြချင်းပြေးလာတာပါဗျာမနေ့ကရတဲ့စာဆိုတော့မောင်းလက်ထဲမှာနှစ်ရက်လုံလုံရှိနေပြီပေါ့လှုပ်တင်တာကစာရရောက်ချင်းလှုပ်တင်တာမောင်ရဲ့ဒီပြင်ကဘာများပြောဖို့ကြံသေးလဲမောင်ကန်ကောင်းကအင်ကြီးအိတ်ထဲသို့နှိုက်၍ပြတာတာအယောင်ရှိသောစက်ကူတရက်ကိုထုတ်ခါဦးဆန်ရှားလက်သို့ကန်ရင်တခုလေးပြောစရာကြံနေပါသေးတယ်ဗျာ။ဟိုနေ့ကမိဖို့ထဲမှာဘာကြီးမိရှုခဲ့တဲ့စာရွက်တွေဟာဟောဒီစာရွက်မျိုးတွေပါ။ပြားထဲမှာစက်ကူအစုံးစလေးတွေကြံနေတာကိုကျွန်တော်ကဒီစက်ကူစာရွက်နဲ့ရှင်းကြည့်လို့သိရပါတယ်။ဒီစာရွက်ကိုဘယ်ရရတယ်လဲ။ဟိုနေ့ကဘာကြီးမိရှုတော့မိဖို့ထဲကလွတ်ထလာတဲ့ထင်ပါရဲ့မိဖို့တဲကပဲကျွန်တော်တွေးရပါတယ်ဗျာလေကြီးကတော့ဘာကြီးရဲ့လေကြီးပါပဲဗျာဦးဆန်ရှားသည်စက်ကူရွက်ကိုမီးရောင်နဲ့တေးချစွာကြည့်၍ကျွန်တော်လည်းသူ၏ပခုံးထက်မှချောင်းကြည့်လိုက်သည်စက်ကူရွက်မှာစားအုပ်တုပ်မှစုပ်ယူထားဟန်တွေ့၍ထိတ်၌1908ခုနှစ်မတ်လဟူ၍အင်္ဂလိပ်လိုပါရှိရာအောက်တွင်မူကားအောက်ပါအမှတ်သားများရေးထားသည်ကိုတွေ့ရသည်တရက်နေ့နေရာဟောင်းတွင်စီဝေးကြသည်နှစ်ရက်နေ့မဲကြသူများအားအလုတောင်ပေးကြသည်ငါးရက်နေ့ချက်တာကြီးသည် IGP ကိုတုတ်တင်ရန်တာဝန်ကျတော်လဲတိန်ဆောင်နေ၍သတိပေးရသည်ခုနှစ်ရက်နေ့ဗနာကြီးကကောလိပ်တော်ကိုတုတ်တင်လိုက်သည်ရှစ်ရက်နေ့ချက်တာကြီးတို့ဩဇာစစ်30ပေး၍ဝန်နေပေးရသည်ဆက်တရက်နေ့ချက်တာကြီးဝတရားပြည့်၍
တုံးတင်လိုက်ရသည်စနေနေ့မူကာကြီးမှာတရှုထင်၍စုံစမ်းကြသည်15ရက်နေ့မူကာကြီးပျောက်သွားသည်17ရက်နေ့မူကာကြီးဘုံပိုင်ရောက်နေကြောင်းတတင်းရသည်ဦးဆန်ချသည်စာရွက်ကိုကံကောင်းလက်သို့ပြန်အပ်လိုက်ပြီးနောက်ကိုင်းမောင်ကံကောင်းကြီးမြေမြန်ကြီးအလုပ်လုပ်မှဖြစ်မယ်နော်ဒီဖြစ်ဖြစ်နဲ့ပတ်သက်လို့မောင်ကိုရှင်းရှင်းလင်းလင်းပြောပြဖို့တောင်းမှအချိန်မရဘူးအခုချက်ချင်းအိမ်ပြန်သွားပြီးတော့အလုပ်လုပ်မှဖြစ်မယ်ဘာလုပ်ရမလဲခင်ဗျာမောင်လုပ်ဖို့အလုပ်တစ်ခုပဲရှိပါတယ်ချက်ချင်းလုပ်မှဖြစ်မယ်ဒီစာရွက်ကိုမောင်ပါကြီးရဲ့တံမဏိတက်တာလေးထဲမှာထည့်ဒီစာရွက်မှတပါတခြားစာရွက်မှတ်တမ်းစုဆို၍တခုမျှမရှိကြောင်းဘာကြီးဥတာဝကိုတိုင်းမိရှုပြစ်ခဲ့ကြောင်းစာတစ်စောင်ရေးပြီးဒီတက်တာထဲမှာထည့်မောင်ရင်ရှိကကိုကိုပင်ခေါင်းကြီးထဲမှာတက်တာကိုထားနားလဲလားနားလဲပါလေခင်ဗျာသူတို့ကိုဖမ်းဖို့စီးဖို့လက်စားချေဖို့တွေစိတ်ကူးမနေနဲ့။ဒါတွေကြုတ်တောင်ထားလိုက်သူတို့လှုပ်လှုပ်နေရလဲကြာလှပြီကျုပ်တို့ကအခုမှစပြီးစီစဉ်ရမှရှိသေးတယ်ရှေးဦးစွာရေးကြည့်တာကတော့ကိုစီလာမဲ့အန်ဒီရီကိုကာခွဲရမယ်ပြီးနောက်မှာသူတို့စီရအောင်ခြေရာခံပြီးဥပဒေအကူအညီနဲ့ပြစ်ဒဏ်ပေးနိုင်အောင်ကြိုးစားရမယ်နားလဲလားကောင်းလာပါခင်ဗျာဦးနဲ့တွေ့ရတော့မှာပဲကျွန်တော်ရင်ထဲမှာအပူလုံးကြီးကြာသွားတော့တယ်ဦးပြောတဲ့အတိုင်းကျွန်တော်ဆောင်ရွက်ပါမယ်စိတ်ချပါခင်ဗျာအချိန်မဆိုင်တဲ့ချက်ချင်းလုံတော့လမ်းမှာလဲတတိဝိရိယနဲ့သွားလေကြာလာဒါနဲ့ဘယ်လိုပြန်မလဲကျွန်တော်မေးထားနဲ့ပြန်မယ်ဦးရဲ့ဟုတ်ပြီမေးထားစီတော့ဒုတိယတန်းကမရှိနဲ့ဒီချိန်မှာလောကယထာဒုတိယတန်းကလူရှင်းလုံးနေတတိယတန်းပဲစီးသွားကြာလာကောင်းပါခင်ဗျာတို့ဥကောကျွန်တော်စီလာနိုင်ပါသေးလားမောင်အမှုကရန်ကုန်မှာကြုတ်အလို့ရှိမယ်ထင်တယ်ဒါဖြင့်နက်ဖန်တစ်ပတ်ခါကျွန်တော်လာပြီးတော့အကြောင်းပြမအောင်ပဲခင်ဗျာစိတ်ချပါဥမာရတန်ကျွန်တော်လုပ်ပါမယ်ဤတော်တွင်၌လေရောမိုးပါရုတ်ရော့ခြင်းမရှိပဲပြင်းထန်စွာတိုက်ခိုက်ရွာသွန်းလျက်ရှိတော့လေကျွန်တော်တို့မှာအမှုတွင်စိတ်ဝင်စားနေတော့ကြောင့်လုံးဝတတိမမှုမီပဲမောင်ကန်ကောင်းပြန်ပြီးပြုသည့်တွင်မှလေနှစ်မိုးကိုတတိယကြလေတော့သည်မောင်ကန်ကောင်းသည်ချွတ်ထားသောမိုးကအင်းကြီးကိုပြန်ဝက်ခါအုတ်ထုတ်ဆောင်၍ဖဲထီနှင့်ဆင်းသွားသောအခါမိုးကြီးလေကြီးတဲ့တွင်သွားရမည်ခီးတာကိုစဉ်းစားသည်နှင့်ဂိူနာတတ်မိပါတော့သည်မောင်ကန်ကောင်းပြောပြသည့်ထူးဆန်းသောအဖြစ်ပြက်များမှာမိုးတဲလေတဲမှာပါလာ၍မိုးလေနှင့်အတူရက်ဆင်သွားသည့်အလားရှိပါပြီတော့သည်မောင်ကန်ကောင်းဆင်းသွားသည့်နောက်ဦးဆန်ရှား၏လဝဲဘက်လက်ချောင်းလေးများသည်လက်ရဘက်လက်ချောင်းလေးများနှင့်ထိတ်ချင်းထိကဦးကောင်းငိုက်ဆိုင်နှင့်ထိုင်လျက်အတန်ကြာအောင်စဉ်စားစိတ်ကူးနေလေတော့သည်ထို့နောက်မှဆေးတံကိုဆေးထက်ကတဖွာဖွာလျက်အထက်သို့တက်ပြေးသောမိကူးများကိုစိုက်ငင်းရင်မိစီကိုမကြာခဏပတ်သက်နေပြန်တော့သည်နောက်ဆုံးတွင်မှပြာကိုခောက်ချလျက်ကျွတ်တုစီကိုရောက်လာတဲ့အမှုတွေထဲမှာတနည်းတဖုံနဲ့ထူးဆန်းတဲ့အမှုတစ်ခုပဲပြော။နော်ကိုသိမ့်ပါ့မယ်။ဟုတ်တာပေါ့ဗျာ။မောင်ကန်ကောင်းရဲ့အဖြစ်ဟာဟိုးအညာမောင်မိုက်ကြီးမှာလေကတဲ့ရိုးပေါ်ရှောက်ရတယ်လို့ဘယ်နေရာမှာမွေပေါက်လိုက်လိမ့်မလဲလို့ခြေတော့ချာတိုင်းတယုံယုံဖြစ်ရပုံနဲ့တူလှတဲ့ဗျာ။ဟုတ်ပြီဗျာ။ခမည်းပြောလိုက်တော့မှဖြင့်တောင်သူလယ်သမားတွေရဲ့အလုပ်ဟာအသက်ဆံပြားလောရတဲ့အလုပ်မျိုးဖြစ်ကြောင်းကျုပ်သဘောပေါက်လာပြီလေဗျာ။ကျွန်တော်ပြောတဲ့အတိုင်းပါပဲရွှေဘုံနယ်မြားမှာညာတိုင်းကြလေကိုရေသွင်းလို့ကတဲ့မှာပိုးထိခံရတာတွေကောက်ဆိုင်ရင်ပိုးထိတာတွေတစ်နှစ်တစ်နှစ်မှမနှဲဘူးဗျမောင်ဆန်ရှားကဟုတ်ကဲ့လားဒီလိုဆိုရင်တော့ရင်ဘတ်ကိုမြေကရုတ်လို့ပြီးတိုင်းပြည်ကိုကာကွယ်ရတယ်ဆိုတဲ့စက်သားများလည်းတမျိုးကျို့တို့အတွက်ထမင်းရအောင်ကျွေးနွားတဲ့အတူရှင်တဲ့ပွက်ထဲဆင်းလို့ရတဲ့လေသမားများရဲ့ကျေးဇူးကလည်းတမျိုးပေါ့ဒါထက်မောင်ကန်ကောင်းအတွက်စိုးရင်ရတယ်ဆိုတဲ့အန်ဒီရဟာဘယ်စီကလာမဲ့အန်ဒီရဲလို့ခင်ဗျစဉ်းစားမိတယ်လေကျွန်တော်ကောင်းကောင်းသဘောပေါက်ဘူးဗျာအက်စ၃လရဲ့အထိပယ်ကဘယ်လိုလဲဗျဘာကြောင့်တို့ဆက်တွေ့တွေကိုလိုက်ပြီးတော့ဒုက္ခပေးနေရတာလဲဒီလိုကိုသိမအောင်ခန္ဓာကိုယ်နဲ့ပတ်သက်ပြီးအထူးကျွမ်းကျင်တဲ့ကဘာကျော်လောကရဆရာကြီးကူဗီယာတာအရူတစ်ဆက်ကိုကြည်ချင်းဖြင့်တရဝတကောင်လုံးရဲ့ပုံတံတန်ကိုမ
မှန်ကန်အောင်တွေးဆနိုင်တယ်လို့ကျို့တို့လူညံသမားများဟာလည်းအပြက်ပြက်တစ်ခုကိုတွေးလိုက်ရရင်ဘာကြောင့်ဒီလိုဖြစ်လာရလဲရှေ့ဆက်ပြီးဘလို့ဖြစ်သွားနိုင်သေးတယ်စသဖြင့်မျော်ခေါ်တွေးဆတတ်တယ်ဗျဒါကြောင့်တချို့ပညာရှင်များဟာဖြစ်ပွားတဲ့နေရာကိုယ်တိုင်သွားနားမျက်စိစတဲ့ဓာရပေါက်တွေနဲ့ကြည့်ရှုခြင်းနားထောင်ခြင်းမပြုဘဲသူ့အိမ်မှာကလထိုင်ပေါ်ထိုင်ရင်းနဲ့ရှင်းလင်းနိုင်ကြတယ်ဗျသို့တော့သူကဲ့သို့မျော်ခေါ်တွေးဆတဲ့ပညာရှင်ဟာသူ့စီမရောက်လာတဲ့အဖြစ်ပြက်အချင်းအရာများပေါ်ကမှန်ကန်တဲ့ကောက်နှုတ်ချက်ထုတ်ယူနိုင်ဖို့ဟာလေအကြအမြင်ဘူးတုတ္တအလွန်များမှဖြစ်နိုင်တယ်လူတတန်းလေးဟာ80 80လောက်ဆိုတော့ဘူးတုတ္တစီးပူဖို့အချိန်တိုတောင်းလုံးတယ်လို့ဘယ်သူမှဘူးတုတ္တစုံလာတယ်လို့မဟုတ်ဘူးပေါ့သို့တော်လဲကိုယ်အလို့အတွက်အသုံးဝင်တဲ့ဘူးတုတ္တမျိုးကိုမစီးပူလို့မဖြစ်ဘူးဗျဒီပြင်လူတွေနဲ့ကျုံနဲ့ချားနာတာကဒီအချက်ပဲတချို့ကတော့ဘူးတုတ္တဆိုပြီးတွေ့ကြရ700တွေရှောက်မှတ်တော့တာပဲကျုပ်ကဒီလိုမဟုတ်ဘူးကိုယ်လုံးနဲ့မဆိုင်တာတွေဖဲထားပြီးတက်ဆိုင်နေဆိုရင်ခြေခါဥမမကြံဆက်ရှောက်မှတ်ရေးသားလိရှိတယ်မှန်လားပါတယ်ဒါကြောင့်လဲခမားနဲ့တွေးစားတော့ခမားအကြောင်းကျွန်တော်ရေးရမှာနိုင်ငံရေးရာတို့ကဘာရေးရာတို့ဖီလိုဆိုဖီတို့အကြောင်းတွေကိုဂယုမဆိုင်တော့လဲဖနက်မှာကတ်တဲ့ရှုံအကြောင်းစိလိပ်ပြအမျိုးမျိုးအကြောင်းရာဇွတ်မှုအကြောင်းကိုတော့ခမားပြောသလိုခြေခါဥမမကြံနားလေတယ်လို့ကျွန်တော်ရေးခဲ့ဘူးတယ်မဟုတ်လားဟုတ်ပါတယ်သို့တော်လဲတခုရှိတယ်လူတယောက်ဟာသူ့အုံနောက်ထဲမှာကြုံတွေ့သမျှအကြောင်းအချင်းရာတွေကိုအားလုံးကိုအမှတ်သားပြုမထားနိုင်ဘူးဗျချက်ချင်းလက်ငယ်ကောက်ခါငင်ကအတုံးရအောင်အထူးရေးချေးတာလေးလားသာဥကောင်းထဲမှာတားပြီးတော့ကြံနေတော့တာလူကမေရတုံးရအောင်စက်တီခန်းထဲမှာတွတ်ထားရတယ်ဗျစက်တီခန်းဆိုတာဘုန်းကြီးကြောင်းတုံးစကားပေါ့ဗျာတိုလီမိုလီပျက်စီးထားတာပေါ့ကျုပ်ဖို့ကတော့မတ်စုမတန်းလို့ဆိုပါတယ်ဟောဟိုဘီရိုတဲကကျုပ်လျင်းနဲ့ကူးမှတ်ထားတဲ့တေးရဖုံးတဲ့စာအုပ်လှမ်းလိုက်စမ်းပါဗျာမယုံမသိကျွန်တော်ကစာအုပ်ကိုယူပြီးဥဆန်ရှားသည်လိုအပ်သောစာအုပ်ဟုတ်မဟုတ်ကိုကြည့်ရှုယူမြကလက်ဘေး၌ချထားပြီးလေဆက်လက်ပြောလေသည်ကဲဖြစ်ပုံကိုအချင်းရာကိုတေးချာကြည့်ပြီးတော့ကောင်းတို့ချက်ထုတ်ကြဆိုဗျာပြည်သူ့ချအစိုးရကသူ့ကိုမြန်မာပြည်ပြန်ပို့လိုက်တယ်ဆိုကြတဲ့ကသူဟာကလပ်ပြည်မှာအစိုးရမကျေနပ်တဲ့အလုပ်မျိုးတစ်ခုခုလုပ်နေတယ်ဆိုတာတေးချာတယ်ဗျာသူလုပ်တဲ့အလုပ်ကရှင်းရှင်းလင်းလင်းပြက်ပြက်သားသားမဟုတ်ဘူးရှုပ်ရှုပ်ထွေးထွေးကောက်တီးကောက်ခွေဖြစ်ဟန်တူရဲ့သူတို့အလုပ်မျိုးဟာရန်သူရှိတယ်မြေဓမ္မတာပဲအဲ့ဒီရန်သူဟာအစိုးရဖြစ်မလားလို့ဖို့ကန်ပဲ့အချင်းချင်းဖြစ်မလားပဲအစိုးရတွေဟာလေးဝက်စွာမှုထမ်းသောဌာန secret ဆက်ဘက်ဖွင့်ထားပြီးသူတို့တိုင်းပြည်အချင်းချင်းကိုမင်းကိုချင်းနိုင်ငံအချင်းချင်းလေးဝက်သောဌာနမှုထမ်းချင်းချင်းလေးဝက်စွာတုတ်တင်တတ်တယ်လို့ကြားဘူးရတော့လေမကြရင်ထောင်ချခြင်းချပြည်နေတံပေးခြင်းပေးနိုင်တဲ့လောက်ခံတိုင်းပြည်သားတယောက်ကိုတော့လေးဝက်တဲ့နည်းနဲ့တုတ်တင်တယ်လို့မကြားဘူးဘူးဗျဒါကြောင့်ဥတော်ဘာကိုရန်ညှို့ထသူရှိခဲ့ရင်အစိုးရမဟုတ်တဲ့လက်အောက်ခံတိုင်းသူပြည်သားဖြစ်ရမယ်လို့ကြုတ်ယူစားတယ်။ဟုတ်တော့ပါရဲ့။ပြီးတော့သူတို့စီပို့တဲ့စာရွက်တွေမှာပါတဲ့စာတိုက်တစိုက်တွေကိုခမရအမှတ်ပြုလိုက်မိသေးလား။မှတ်မိပါတယ်။ဥတော်ဘာဆိုတဲ့စာရိုက်ထဲမှာဘုံပိုင်မြို့အမှတ်တစိုက်တဲ့ဥတော်လာရဲ့စာရိုက်ထဲမှာတော့ကလကတာမြို့အမှတ်တစိုက်တဲ့နောက်ဆုံးမောင်ကန်ကန်းရတဲ့စာရိုက်ထဲမှာတော့ရန်ကုန်အမှတ်တစိုက်ပါတယ်။ဟုတ်ပြီ။ဒီတော့ကဒီမြို့တွေနဲ့ပတ်သက်လို့ခမရဘယ်လိုစဉ်းစားမိလဲ။ကျွန်တော်ကဘုံပန်ရောကလကတာရောရန်ကုန်ရောပင်လယ်စိတ်ကမ်းမြို့တွေကြီးပဲဖြစ်တယ်။ဒီတော့ဘယ်လိုလဲ။ဒီတော့ဒီစာရိုက်ထည့်ထားတဲ့လူဟာပင်လယ်ကူးတင်းမော့ပေါ်မှာလိုက်ပါနေပြီးသူ့တင်းမော့စိုက်ကတ်တဲ့စိတ်ကမ်းမှာစာများကိုထည့်တယ်လို့တွေးစရာပဲကိုသိမ့်မောင်တော်ပါပြီတဲ့ဗျာကျုပ်ကဒီလောက်ထိအောင်ခမရအတွေ့အခေါ်တော်သေးတယ်လို့မထင်ပေဘူးဗျာဟုတ်ပြီဗျာကောင်းပြီပင်လယ်ကူးသင်းမော်ဒဇင်းပေါ်ကနေစာတွေထည့်တယ်ဆိုတဲ့အချက်ကိုအတိပြုပြီးတော့စဉ်းစားကြဖို့ဘုံပိုင်ကနေပြီးတော့ဥတော်ဝစီထည့်လိုက်တဲ့စာတုံးကတော့စာရောက်ပြီးတလားတိတိကြမှာဥတော်ဝသေးတယ်
ကလကရနေပြီးဥဒါလစီထည့်လိုက်တဲ့စာတုံးကကြတော့စာရောက်ပြီး9ရက်လောက်ကြာမှဥဒါလသေးတယ်။ဒါဘလို့အဓိပ္ပာယ်ထင်တယ်လဲ။ဘုံပိုင်မျိုးဟာကလကတားမျိုးထက်ဝေးလို့နေမှာပေါ့။မျိုးဝေးသလောက်စာကလည်းဝေးရနေလားတယ်မို့လားဗျ။ဘယ်နဲ့ကြောင့်မျိုးဝေးတာနဲ့လောက်ကြတာနောက်ကြရမလဲ။ဒါတော့ကျွန်တော်နားမလဲဘူးဗျ။ဒီလိုဗျ။လောက်ကြတဲ့သူများဟာနေတဲ့နေ့နဲ့ခီးသွားတယ်စာရီကတော့မြန်တဲ့နီးနဲ့ခီးသွားတယ်ဒီလိုဖြစ်ရလိမ့်မယ်ကြုံတွေ့တာကတော့စာရီဟာထုံးစံအတိုင်းစာဖို့မိသမောနဲ့ပါလာပြီးလောက်ကျန်တဲ့သူများကတော့ရွတ်သင်မောနဲ့နောက်ကလိုက်လာကြအတူတယ်ဒါကြောင့်ခီးဝေးတဲ့ပုံပိုင်မျိုးထုံးကတော့တလားတိတိပြက်ကြံရပြီးနီးတဲ့ကလကတားကြတော့ခொနေအထက်နဲ့ရောက်လာခြင်းဖြစ်တယ်ဩဟုတ်ပြီဗျစာရီကိုစာရိုက်မှာထည့်ပြီးသတိနဲ့ပေးသူတို့ကနောက်တည့်ရက်တင်မောနဲ့ဖြည်းဖြည်းလိုက်လာကြတယ်။ဒါကြောင့်မို့နီးရင်နီးသလောက်ရက်ကတ်တယ်၊ဝေးရင်ဝေးသလောက်ရချတယ်။ဟုတ်ပြီဗျ။ကျွန်တော်သဘောကျပြီ။ဒီလိုဖြစ်ရမှာပဲ။အလိုဒီတိုင်းမှန်ရင်တော့မောင်ကန်ကောင်းအတွက်ကျွန်တော်စိုးရိမ်နေဗျ။သူရတဲ့စာကရန်ကုန်အမှတ်တရစီနဲ့ပါလိတော့ရန်ကုန်မြို့ကနေပြီးတော့ထည့်ချင်းဖြစ်လို့မို့လောက်ကျန်တဲ့သူကလည်းလက်မြန်လိမ့်မယ်ထင်နေဗျ။ကျုပ်လည်းဒါကြောင့်ချက်ချင်းလှုပ်ဖို့မှားလိုက်တာပဲနေပါဦးဗျာဘယ်လိုသဘောကြောင့်ဥတာဝတဆွေတစ်မျိုးလုံးပေါ်မှာဒီလောက်တော့ညှိုးကြည့်နေရလေဗျဒီကိစ္စကဘင်္ဂလားပြည်ဟုံးမလူရဖို့လောက်မကောက်ထင်နေဗျဂျာမနီအစိုးရအတွက်တချို့လုပ်ပေးကြတဲ့ခန်းကြီးနဲ့တူတယ်သူတို့အိန္ဒိယပြည်ကလွတ်လပ်ရေးကြိုးပမ်းမှုမှာမြန်မာပြည်ထက်နိုးကြတယ်ဗျဆရာတော်ဦးဓမ္မအိန္ဒိယပြည်ကကြွလာမှာကိုမြန်မာပြည်အစိုးရကဒါကြောင့်တိတ်လန့်နေတာပေါ့ဗျအိန္ဒိယပြည်ကနိုင်ငံသမားတွေဟာလွတ်လပ်ရေးအတွက်ဂျပန်နဲ့ပူးပေါင်းသူပူးပေါင်းဂျာမန်နဲ့ပေါင်းသူပေါင်းတိတ်ရှေ့ရှုပ်နေကြတယ်ဒီလိုကြီးကြီးကျယ်ကျယ်တွေနဲ့ပေါင်းပြီးကြံစည်ကြခြင်းဖြစ်လေတော့သူတို့မှာပင်လယ်ခီးသွားတိုင်းတဲ့ရွတ်ခေါ်တဲ့သမောတွေဘာတွေရဖို့မခံရင်ဘူးပေါ့ဗျလက္ခဏာကတော့ဥတာဝရဲ့လက်ထဲမှာဂျာမန်အစိုးရနဲ့ပူးပေါင်းပြီးအလွတ်လွတ်တဲ့အိန္ဒိယတိုင်းသားသူရှုခန်းကြီးရဲ့နာမည်စင်ရှိရန်တူတယ်ဒီလူကမြန်မာပြည်ရောက်လာလေတော့သူ့ကိုစိတ်မချနိုင်တော့ဘူးဆိုရင်လည်းဟုတ်တာပဲဒီခန်းကြီးနဲ့သူနဲ့ကတခုခုဖြစ်လာကြတယ်ဆိုရင်လည်းဟုတ်တာပဲဒီခန်းကြီးနဲ့သူနဲ့တခုခုဖြစ်လာကြတယ်ဆိုရင်လည်းဖြစ်နိုင်တာပဲဒီခန်းကြီးနဲ့ပတ်သက်တဲ့မှတ်တမ်းမှတ်စုတွေဟာဥတာဝရဲ့လက်ထဲမှာရှိနေသမျှကာလပတ်လို့ဂိုင်းသမားတွေဟာပြည်တခြားအစိုးရရဲ့ရာဇဝတ်ပြစ်ဒဏ်သင်္ဘောကိုအမြဲစိုးရင်ပူပန်နေကြရတယ်ဒါကြောင့်မလို့သူစီမှာရှိနေတဲ့မှတ်တမ်းမှတ်စုတွေကိုပြန်ရဖို့စူးစမ်းကြရင်ဖြစ်တန်တူတယ်။ဟုတ်တော့ပါရဲ့။ဒါဖြင့်ဗျာဥတာဝကဘဲနယ်ချောင်းအတာတကြီးမပေးလိုက်ပဲနဲ့မိရှုပြက်လိုက်ချင်တာလေ။ကျုပ်တို့မြန်မာလူတွေကစမ်းသာဗျ။မခံကျင်တတ်တဲ့စိတ်မျိုးလည်းရှိတယ်။မခံကျင်တဲ့တနေ့မှာဖြစ်ချင်ရဖြစ်လှုပ်ချင်ရလှုပ်မယ်ဆိုပြီးအရွက်တိုက်တက်တာတဘာဝမျိုးရှိတယ်ဗျ။ကျုပ်ထင်ကတော့ဥတာဝဟာတကိုင်းလုံးအပေါ်မှာအကြီးအကျယ်မကျေနပ်တဲ့အချက်ရှိရန်တူတယ်။ဒါကြောင့်မို့ဘေးရန်ကင်အောင်ပြန်ပေးတဲ့နီးမလိုက်ဖြစ်နဲ့ကတိကတ်သက်လုခန့်တူတယ်။ဒါဖြင့် S3 လို့ဆိုတဲ့ဂိုင်းအမီပေါ့။နေ ਉਹ ကျုပ်ဖတ်ပြမယ်။ဦးစံရှာသည်ကျွန်တော်ပေးထားသောစာအုပ်ကိုဖွင့်၍အင်္ဂလိပ်လိုရေးထားသောစာများကိုဖတ်ပြရာအတိပ္ပယ်မှာအောက်ပါအတိုင်းဖြစ်လေသည်။ကျက်သွေးရောင်ရှာအင်ကြီးတင်းကြီးဟူသည်မှာ1858ခုနှစ်၌ပြည်တခြားအစိုးရအားတော်လံပုံကံသည့်စက်တဘုံများ၏အနွယ်အဆက်များတည်ထောင်သည်အထက်ပါစက်တဘုံထမှုကြီးကိုပြည်တခြားအစိုးရကနှိမ်နင်း၍ခေါင်းဆောင်များအားမြောက်ဝသို့တွင်ပြီးပြခွင်းခြင်းအပြင်အလောင်းရှာမရအောင်ဆုံးမသောဤအတွက်ကြောင့်အနွယ်အဆက်များကစိတ်နာခြင်းနာ၍ဖွဲ့စည်းသောဂိုင်းကြီးဖြစ်သည်ဂိုင်းသားများသည်တွေးရောင်ရှိမည်ရှာအင်ကြီးကိုအစည်းဝေး၌ဝတ်ချင်းအဖြစ်ပြည်တခြားအပေါ်တွင်သွေးဖြင့်လက်စားရှိမည်ဟုသောစန္ဒကိုဖော်ပြခြင်းဖြစ်သည်သူတို့သည်ပြည်တခြားအစိုးရဆုံးရှုံးနှင့်နာစေမည်အလုပ်ဟုသည်များကိုအသက်ဆွန့်၍ဆောင်ရွက်ရန်တက်စာပြုကြ၍သူတို့အစိုးရနှင့်မသင့်မြတ်သောအစိုးရဟုသည်များနှင့်အဆက်အသွယ်လုပ်ကြသည်ဂျာမန်လူမျိုးအနက်တွင်ပြည်တခြားကိုလိုလားသူများလည်းရှိ၍မလိုလားသူများလည်းရှိရာမလိုလားသောစိတ်အပိုင်းသည်ဤခန်းကြီးနှင့်ယင်းဤသောမိတ်ဆွေများဖြစ်လာကြသည်ဘင်္ဂလားနယ်၌ပြည်တခြားအစိုးရမနေရအောင်
6 လွတ်မည်ဆိုသည့်အလုတ်ဟူသမျှတွင်ဤကိန်းသားများကရှေ့ဆောင်ချသည်ဤကိန်းကြီးတွင်စပက်ပလိတ်ဖက်မှအရာရှိကြီးအများများပါဝင်သည်ဟုဗြိတိချအစိုးရကရေးမိတော်လဲရင်းတို့ကိုပေါ်ပေါအောင်ဆက်ထုတ်ရန်မှာရင်းအစိုးရဖို့အကြီးဆုံးသောအခက်အခဲကြီးဖြစ်နေအခါခတ်သိမ်းတည်နေသည်ဤကိန်းကြီးတွင်အချို့သောမဟာယာစာစောပွားများပါဝင်သည့်အပြင်အချို့သော နိုင်ငံခြားအစိုးရများ၏ငွေကြေးထောက်ပံ့လေရရှိသည့်ဖြစ်သောကြောင့်လက်ပုလက်ချက်ဖမ်းမိသောတရားခံမျိုးမှတပါအစိုးရကဘာမှမတတ်နိုင်ချေမတင်ခါမှုနှင့်ဖမ်းဆီးလေသမျှတွင်အကောင်းဆုံးသောဝက်လုံများငားရမ်းလျှောက်လဲခြင်းအပြင်လွတ်မြောက်သည့်သာများလေသည်အလုလုရ၌အလွန်ဆေးဆက်၍မြေတိကိစ္စမဆိုအောင်မြင်အောင်စွမ်းဆောင်နိုင်သောကြောင့်ဖိမ့်ဖိမ့်တုံမြကြောက်ကြရသည်တခါတည်း အပြစ်ရပြီးနောက်တရားခံကိုပင်အကြမ်းနှီးနဲ့လူယူခြင်းအနှုန်နှီးနဲ့လက်ထိုးခြင်းဖြင့်လော့အောင်ကြိုးပမ်းကြသည်သစ္စာပေါသူများအားဩဇာ30ပို့၍တတိပေးလေရှိသည်ဆိုရာတတိပေးခံသူများသည်ပလိတ်တာမကစက်တက်၏အကာအကွယ်ယူတော်လဲနောက်ဆုံးတွင်တေခြင်းစုတေရသည်ဟုနာမည်ကြီးလျက်ရှိသည်ဦးဆန်ရှားကဂိုင်းဒီလိုဆိုတော့ ဥတာဝါလက်ထဲမှာရှိနေတဲ့ဇင်းင်းထဲမှာထိတ်တန့်ပုဂ္ဂိုလ်ကြီးများရဲ့နာမည်တွေပါနေပြီးမတ္တရဆအစိုးရလက်ထဲရောက်သွားလို့ရှိရင်ဒုက္ခရောက်ကုန်ကြမှာဖြစ်လို့မတ္တမှတ်စုတွေကိုပြန်ရအောင်စူးစမ်းရတယ်ဆိုတာတမနာပဲပေါ့ဗျာဟုတ်လိမ့်မယ်ဗျကျွန်တော်တို့ဖတ်လိုက်ရတဲ့စာပြေဆုပ်ထဲမှာတောင်မှာပဲဘယ်သူစီကိုဘယ်နေ့ကဝန်နေပို့တယ်ဘယ်နေ့ကတုတ်တင်လိုက်တယ်ဆိုတာတွေးလိ
ြစ်ပြီးခြေရကောက်ဖို့ဆိုတာနောင်ခါလာနောင်ခါစီးပဲသဘောထားကြရမှာပဲမောင်ကောင်းကိစ္စကိုကျို့တို့ဆောင်ရွက်ပြီးတဲ့နောက်မှာဒီခန်းကြီးတဲကတချို့တလေမိအောင်ဖမ်းနိုင်လို့ရှိရင်တော့ခမရနာမည်ကြည့်ပြီးတော့ OPE ဘွဲတွေဘာတွေများရနိုင်မလားမသိဘူးဝေးသေးပြဘွဲယူစရာရှိတော့ပလိမင်းကြီးတို့ဘာတို့ကယူပြီးနာမည်ကောင်းလက်မှတ်လေးများပေးရင်တော့တော်လှပြီကျုပ်ကလိုချင်လို့ပြောတာမဟုတ်ပါဘူးအဖြစ်ပြောတာပါတန်ပြေကအတိမတ်ပြုတယ်ဆိုတာကျုပ်ဖို့စာဖွဲ့ရတာတဲ့ကျင်းနေပါသေးတယ်ဗျာကိုင်းကိုင်းညလည်းနဲ့ပြီတော့ကြအောင်စို့လောကမှာလူစုလူရှုပ်တွေအကြောင်းစဉ်းစားရတာစိတ်ညွန့်နှံ့လာတယ်တရော့လှလိုက်ဆန်ဗျာစိတ်ကလေးရှင်းတော့အောင်ပပျိုးလေးတစ်ပုတ်လောက်စီးကြောလိုက်အောင်မယ်ကျွန်တော်မှာဦးဆန်ရှာ၏တရော့တန်ကိုအိယာထဲမှာနားထောင်ရင်မျက်လုံးများမေးလာပြီးအိပ်ပျော်ချင်းသူရောက်သွားပါတော့သည်ဦးဆန်ချသည်ဘယ်ချိန်မှအိယာဝင်သည်မသိတော့လဲနောက်တစ်နေ့နဲ့ကျွန်တော်အိယာမှာထလာတော့အခါဇပွဲတွင်ကော်ဖီတောက်လျက်ရှိနေလေပြီကျုပ်ဖို့လှုပ်ရှုပ်မဲ့နေပဲပြောကိုသိမ့်ပါ့။ဒါကြောင့်စောစောထပြီးတော့ပြင်ထွက်ဖို့ပြင်နေရတယ်။အင်းစိန်သွားဖို့လားမြို့ထဲမှာရှေးဦးစွာစုံစမ်းပြီးမှအင်းစိန်သွားလိမ့်မယ်ထင်တယ်။ကျွန်တော်လိုက်ဖို့လိုသေးလားဗျမြို့ထဲကအလုပ်ဖို့တော့မလိုပါဘူးအင်းစိန်တော့လိုက်တာပေါ့ဒါဖြင့်ကျွန်တော်ဖို့အရင်မလို့ပေါ့ကျွန်တော်ဒီအလင်မလို့သည့်အတူတူပေါမုံတစ်ချက်ကိုမိခင်ခံ၍သတင်းစာဖတ်ရင်းစောင့်နေမိဟုရန်ကုန်ကင်စစ်သတင်းစာကိုလှမ်းလိုက်ရာဆက်ရက်သတင်းဟူသောစာလုံးများသည်ကျွန်တော်၏မျက်စိကိုစောင့်၍ထိုးလိုက်သလိုကွင်းကနေမြင်လိုက်ရသည်ဟောလက်ချက်ဥသွားပြီဗျဦးဆန်ချကျုပ်လည်းစိုးရင်မိတာဗျဘယ်လိုလုပ်လိုက်တည်းဦးဆန်ချကစိတ်ထိခိုက်ဟန်တူတော်လဲကတော့ကြီးမရှိရင်သက်သောအမှုရာမျိုးရှိသည်ကျွန်တော်သည်ဖျားလန့်ဘုရားမိရထကျိတ်မှုဟူသောခေါင်းစဉ်ကိုချေဥစွာမြင်လိုက်ရ၍နမဲကိုလှမ်းကြည့်လိုက်ရာမောင်ကန်ကောင်းဟူသောအမည်ကိုမြင်လိုက်ရသည်နှင့်ဥဆန်ရှာအားလက်ချက်ဥသွားပြီဟုပြောလိုက်ခြင်းဖြစ်သည်အင်္ဂလိပ်သတင်းစာတွင်ပါလာသောအကြောင်းအချင်းရာကိုဥဆန်ရှာအားဖတ်ပြရာအထိပ္ပယ်မှာအောက်ပါအတိုင်းဖြစ်လေသည်ရန်ကုန်ဗုဒ္ဓကြီးမှည10နာရီ10မိနစ်တွင်ထွက်လာသောအင်းစိန်လောကယထာသည်ဖျားလန်းဗုဒ္ဓသို့ဝင်လာသောအခါလူတယောက်သည်ဆက်ကောင်းသို့လာ၍တတရာတန်တွဲတရဲမှခီးသည်တယောက်အားနွားနို့သည်ကလားတချို့ကမိထပေါ်မှတွန်းချသည်ကိုမိမိမြင်လိုက်ရသည်ဟုပြောကြောင်းဒရိုက်ဘာသည်မိထကိုနောက်ဆုတ်၍စူလီဖျားတံတားကြီးသို့ရောက်သောအခါတန်လန်းပေါ်တွင်မိထကြိတ်၍ဥကောင်းပြတ်နေသော
အလောင်းတလောင်းကိုတွေးရချောင်းအလောင်းတွင်အခြားသောအမတ်သားမပါတော့လဲစာအိတ်တလုံးကိုအင်ဂျီအိတ်ထဲ၌တွေးရ၍မောင်ကန်ကောင်းဂိုးစီးပီလာအင်းစင်မျိုးဟုလိတ်တက်ထားသည်ကိုတွေးရချောင်းအလောင်းကိုဆေးရုံသို့ပို့၍ညာရင်ချင်းစုံစမ်းရာတွင်ဂိုးစီးပီလာမှမောင်ကန်ကောင်းပင်ဖြစ်သည်ဟုသိရချောင်းတရင်ပေးတော်သူကလွားတို့ရဲ့ကလားများတွန်းချခြင်းကိုငင်လိုက်ရသည်ဆိုညာတော်လဲတွဲတိုင်းတွင်နွားတို့တဲ့ကလားတွေအပြည့်ပါလာသောကြောင့်မြည်သည့်တွဲမှမြည်သည့်နွားတို့တဲ့ကလားဖြစ်သည်ဟုမပြောနိုင်ပဲရှိကြောင်းအမှုကိုဌာနကလက်ခံစုံစမ်းလျက်ရှိကြောင်းဥဆန်ချသည်ညို့ငယ်သောမျက်နှာနှင့်နားထောင်နေရာမှတရင်အဆုံးတွင်ဖြစ်ရလေကိုသိမောင်ရဲ့နာကြည့်လိုက်လေဗျာကျွတ်တို့အားကိုးရှာလို့လာပါရဲ့ကဲနဲ့သင်္မန်လမ်းကိုကျွတ်ကပြန်ပို့လိုက်တယ်လို့ဖြစ်ရတယ်ဗျာနာကြည့်လိုက်လေဗျာဥဆန်ရှာမှာစိတ်ခိုင်သူတယောက်ဖြစ်တော့လဲဤတစ်ချိန်တွင်မျက်ရည်အပြည့်ဝိုင်းလျက်ရှိသောမျက်လုံးများကိုကျွန်တော်မြင်လိုက်ရဘူးလေသည်ဥဆန်ရှာသည်စိတ်ထဲ၌မယိုးမယွဖြစ်သည့်လက္ခဏာနှင့်ကလထိုင်ပေါ်တွင်တင်းချင်းစွာမထိုင်နိုင်ပဲအခန်းထဲ၌ဒုမဤမခောက်တုတ်ခောက်ပြန်ဇင်းကြံရှောင်းနေရမှာကဲကိုသိမောင်ရင်ဒီကောင်တွေဒီမှာရှိသေးတယ်ဆိုရင်ကျုပ်ကိုယ်တိုင်ဆယ်ပြန်တေရကြီးတေရပါစေအယိုးကြီးကြီးအေးခန်းခန်းဆိုတဲ့တန်ထိတ်တံပဲပြူဒီလိုတန်ထိတ်တံမျိုးချပြီးတော့မမိမချင်းကျုပ်လိုက်တော့မယ်ဗျာနွားနုတ်တွေဆိုတာသူတို့ဖြစ်မှာပေါ့နော်ဟုတ်တာပေါ့ဗျာဥဆန်ရှားသည်အပြင်ထွက်ဖို့အဝက်လဲလဲလေးရှိစဉ်ကျွန်တော်ကပလိတ်ကူကြီးယူမလားနေအောင်ဗျာမဖြစ်သေးဘူးကျုပ်ဟာကျုပ်သေးချောင်းခြေရာကောက်ပြီးမှပလိတ်နဲ့ပူပါမှဖြစ်မယ်ကျွန်တော်မလားရဘူးလားအခုချက်ချင်းတော့ခမရလိုက်ဖို့မလိုသေးဘူးနေရအောင်ဗျကျွန်တော်မှာအခြားကိစ္စရှိသည်နဲ့မြို့ထဲသို့ထွက်သွားရာညနေဆောင်တွင်အိမ်သို့ပြန်ရောက်တော့အခါဥဆန်ရှာမရောက်သေးချေဒုညရှင်းနိုင်ထုတ်ပြီးမှဥဆန်ရှာသည်ဩဇာသည်တလုံးကိုကင်လျက်တိုက်ပေါ်သို့တက်လာလေသည်ဒီကနေ့တော့အလုရှုတဲ့နေ့တော့ကျုပ်ဖို့ခက်ရှားရှားပဲပြူတနေ့လုံးဟိုလိုက်ဒီလိုက်နဲ့လက်ဖက်တောင်းမှတောက်ဖို့အချိန်မရဘူးဒါမင်းဆိုဝေးရော့ဟုပြောရင်ဩဇာတိကိုဖဲ့ဆား၍အစီများကိုဇပွဲပေါ်တွင်တင်ထားလေသည်ဘယ်နဲ့လဲနေရာကျခဲ့လားပြူသူတို့နီးနဲ့သူတို့ပြန်သုံးပြီးမိစရာမပေါ်ပြဟုပြော၍ဥဆန်ရှားသည်ဩဇာစစ်သုံးစစ်ကိုအိတ်တလုံးထဲတွင်ထည့်၍စာတစောင်ပေါ်၌အင်္ဂလိပ်ဘာသာဖြင့်ဆန်ရှားမှချန္ဒရာကုတ်သို့ဟုရေးပြီးလေစာရွက်ကိုစာအိတ်ထဲသို့ထည့်လေသည်စာအိတ်ပေါ်၌ကမစ္စတာချန္ဒရာဂုတ်မာလီမူရာမာယနာရွတ်တင်ပေါ်ကိုလံဘူမြို့တီဟိုကျွန်းဟုရေးသား၍စာအိတ်ကိုပိတ်ပြီးချိတ်တဆိတ်နှိပ်လေသည်ကိုလံဘူမှာတင်မော့ဆိုင်လို့ကျောက်စာကိုသူရတဲ့အခါကျတော့မောင်ကန်ကောင်းတို့တားဖတဆုတုံလှုပ်ခြောက်ချရတယ်လို့ပဲခမားလူတုံလှုပ်စီရမယ်ပြောဗျာဂျန်ရာကုတ်ဆိုတာဘယ်သူလဲဗျဒီကန်းကြီးထဲမှာခေါင်းဆောင်တရားပေါ့ဗျာခမားဘဲနဲ့လုပ်ပြီးတော့ခြေရာခံမိတယ်လေဥဆန်ချသည်စာရွက်ကိုအိတ်ထဲမှထုတ်၍ဇပွဲပေါ်တွင်ဖြန့်ခင်းလိုက်ရာနမဲနဲ့ရစွဲအမြောက်များမှတ်သားထားသည်ကိုတွေ့ရသည်ဒီခက်မှာရွတ်သွင်းမော့တော်တော်ရှားသွားပြီဗျမော်တော်ကားတွေထဲမှာတောက်ကတ်တစီညက်ပါလာတာလို့တော်တော်ထင်ရှားတယ်တခုနေရာကြတာကတင်မောကံပဏီကြီးတွေကပင်လယ်စိတ်ကမ်းတွေမှာစိုက်ကပ်ဖူးတဲ့တင်မောတွေရဲ့အမည်နဲ့နေဆွဲတွေကိုစင်းရဲတစ်ခုလုပ်ပြီးမှမှတ်ထားတဲ့အလေးထားရှိတယ်ကျုပ်ကလွန်ခဲ့တဲ့၄-၅နှစ်အတွင်းမှာဘုံပိုင်မြို့စိုက်တဲ့ရွတ်တင်မောစင်းကိုတောင်းကြည့်တော့ရာမာယနာဆိုတဲ့တင်မောနာမည်ကိုအထုသတိပြုမိတယ်ဘာကြောင့်လဲဆိုတော့ဒီနာမည်ကအိန္ဒိယနာမည်ဘူးဗျရာမာယနာတို့မတဘာရတန်တို့ဆိုတာအိန္ဒိယတိုင်းသားတွေအလွန်ကြိုက်တဲ့နာမည်တွေကိုဒီနောက်တစ်ခါကလကတ္တမြို့မှာလွန်ခဲ့တဲ့နှစ်ကစိုက်ကပ်ဖူးတဲ့ယုဒမောစင်းတွေကိုကြည့်ပြန်တော့ရာမာနာဆိုတဲ့နာမည်ကိုတွေ့ရပြန်တယ်ဒီတော့ကျုပ်ဖို့အလွန်သေးချလာပြီပေါ့ဗျာနောက်ပြီးတော့တင်မောစိတ်ကပ်မှာစိုက်ကပ်တဲ့တင်မောတွေစင်းကိုကြည့်ပြန်တော့လေရာမာယနာဆိုတဲ့ယုဒမောတစည်းလေးရဲ့နာမည်ကိုတွေ့ရပြန်တယ်အဲ့လိုဆိုပြန်တော့လေပို့ပြီးတော့တေချာသွားတာပေါ့ဗျာဒါနဲ့
အဲ့ဒီရမိုင်နာတင်ဖို့အကြောင်းကိုမေးကြည့်တော့လွန်ခဲ့တဲ့ရစ်တပ်ဘက်လောက်ကရောက်လာပြီတော့ဒီကနေ့မွန်တဲလောက်ကထွက်သွားတယ်တဲ့ဗျသွားမယ်ခီးကကိုလံပိုးတဲ့ဗျနို့ဗျချန်ထရာကိုမန်ဘဲနဲ့ကြောင့်ခမရတည်တယ်ရမိုင်နာရစ်တင်ဖို့ကလေးပေါ်မှာအမှုထက်နဲ့တင်ဖို့သားနဲ့အရာရှိစင်းကိုကြည့်လိုက်တော့ဘင်္ဂလားနယ်သားဆိုလို့အရာရှိတဲ့ကချန်ထရာကိုရဲ့လက်စကအမှုထမ်းတဲ့က၃-၄ယောက်ရဲ့တွေ့ရတယ်ဒီခိုင်းသားတွေဆိုရင်ဘင်္ဂလားနယ်ကကြီးပဲတခြားနေရာမပါကြဘူးဒါကြောင့်ရမယနာရွတ်တမောလေးပေါ်မှာဒီခိုင်းသားတွေပါတယ်ဆိုရင်ဘင်္ဂလားနယ်သားဖြစ်ရမှာပဲလို့ကျုပ်ကတတ်အသိရတယ်ပြီးတော့လဲမော်လီမုချန်ဒရာကုနဲ့ဘင်္ဂလားနယ်သားတင်မောသား၃ယောက်တို့ဟာမနေ့ညတုန်းကတညာလုံးမျိုးတဲ့ရှောက်လည်နေကြပြီးနည်းနည်းနေမြင့်ကြီးကြမှပြန်လာကြလို့ကပ္ပတင်ကအတော်ကျင်းသိတယ်လို့ကြားရတယ်ခမားစီစဉ်ကဘယ်လိုလဲကျုပ်စီစဉ်တိုင်းဆိုရင်တော့ကိုလံဘိုမြို့မှာရမိုင်နာတမောဆိုင်လို့ချန္ဒရာကုလက်ထဲကိုကျုပ်စာလဲရောက်ရောတီယိုပလိတ်ကလည်းဂုရှ်နဲ့တမောသား၃ယောက်ကိုလူတက်မှုနဲ့စင်းဖမ်းရောပေါ့ဗျာကျုပ်ကတီယိုပလိတ်ကိုအကြောင်းကြားထားဖို့ပလိတ်မင်းကြီးနဲ့တွေ့ပြီးဟောဗျာလူလူကြိုတင်စီမံမှုများသည်မြင်းမြလောက်ချောမောပြပြလှသည်ဆိုစေကမူစင်စင်သည့်အတိုင်းဖြစ်သည်လည်းရှိသည်မဖြစ်သည်ကလည်းရှိတတ်လေသည်ကျွန်တော်တို့သည်တီယိုကျုပ်မှလာမည့်သတင်းကိုနာတဆွန့်ဆွန့်နဲ့စောင့်မျှော်နေကြရာနောက်ဆုံးတွင်ရမယနာတမောအကြောင်းကိုတီဟိုကျွမ့်မှတင်းမရပဲဘင်္ဂလားအော်မှထွက်ပေါ်လာတော့သည်အကြောင်းမူကားဘင်္ဂလားအော်တဝိုက်တွင်ထိုစဉ်ကတောင်းကျမ်းလျက်ရှိသောအမ်ဒင်ခေါ်ဂျာမန်တမောသည်ရမယနာရော့တမောအားမိမိတို့ဂျာမန်တရှိုတမောဖြစ်ခြင်းကိုမရေမိသည့်လက္ခဏာနှင့်တနည်းတည်းတမောသုံးစင်းနှမြုပ်လိုက်သည့်အထက်တွင်ရမယနာရွတ်တင်ပေါ်လေတစင်းပါဝင်ဖြစ်ပေသောကြောင့်တည်း